ရန်ကုန်မြို့လိုင်တရာမြို့နယ်အနောထားလမ်းမပေါ်မှာရှိတဲ့တောင်ကြီးရဲစခန်းကိုဒီကနေ့နိုဝင်ဘာ20ရက်နေ့မနက်ပိုင်းက M79 ဘုံးပစ်လောင်ချာနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာရဲလေးဦးခန့်တေဆုံးသွားတယ်လို့ရန်ကုန်ချီဆိုင်မြို့ပြပျောက်ကြားအဖွဲ့ဝင်တွေကတီးပြပါတယ်။မနက်7နာရီခွဲလန်တိုင်းရှိရဲတွေစီတန်းအလေးပြုနေချိန်မှာ40မမဘုံးသီးနဲ့ပစ်ခတ်ခဲ့တာဖြစ်ပြီးလန်တိုင်းအနီးထိမှန်ခဲ့တာကြောင့်ရဲတွေတေဆုံးသွားတာဖြစ်တယ်လို့ဆိုပါတယ်။ဒီတိုက်ခိုက်မှုကိုတော့ Area 21ကွန်ရက်အတွင်းမှာရှိတဲ့ Seven Guerrilla Force နဲ့ Spring Revolution Flames SRF အဖွဲ့တို့ကတိုက်ခိုက်ခဲ့တာဖြစ်ပြီးမြို့ပြပျောက်ကြားတွေဘက်ကတော့ထိခိုက်မှုမရှိကြောင်းအဖွဲ့ကောင်းဆောင်တယောက်ဖြစ်တဲ့ကိုသူတို့ကပြောပါတယ်ဒီစစ်ရေးကိုတော့ကျွန်တော်တို့ကဒီမူရစစ်စင်ရေးလို့ကျွန်တော်နာမည်ပေးထားပါတယ်ဒီရပိုင်းမှာကျွန်တော်တို့ညီကိုညီတော်လေးဒီတော့ပတ်သက်တာအခွင့်အရေးတော့ကျွန်တော်တို့ညီတော်လေးအများကြီးအဖမ်းခံထားတာရှိတယ်နော်အဆိုရလေကျွန်တော်တို့ဒီတမန်ရတားကြီးလည်းဖမ်းခံထားတာရှိတယ်အဲ့ဒါပတ်သက်ပြီးတော့ကျွန်တော်တို့ကကျွန်တော်တို့စစ်စင်ရယာယီမထိရောက်လိုက်တဲ့အတွက်ကျွန်တော်တို့မခူရစစ်စင်ရကျွန်တော်တို့ဖော်ဆောင်တာဖြစ်ပါတယ်ခင်ဗျမခူရစစ်စင်ရကိုဒီကနေ့စတင်လိုက်ပြီးတိုက်ခိုက်မှုတွေလည်းအရှင်းမြင့်လွတ်ဆောင်သွားမယ်လို့သူကစက်ပြောပါတယ်ရဲစခန်းကိုဘုံမြင့်လောက်ချာနဲ့ပစ်ပြီးစစ်ကူလာနိုင်မဲ့လမ်းမှာဘုံလေးလိုထောင်ထားပေမဲ့စစ်ကားတွေဟာစက်တွေပြီးလိုင်းဖက်တော့ပစ်စီဂျမားထောင်ပြီးလာတာကြောင့်မခွဲနိုင်ခဲ့ဘူးလို့ဆိုပါတယ်ဒါစီနေချင်းပြစ်ပြီးတော့ကျွန်တော်တို့လည်းဒီနေ့ကြည့်ပြီးတော့ကျွန်တော်ဘုံကျဲမယ်ပေါ့နော်ဘုံကျဲပြီးတော့ကျွန်တော်တို့ဒီစစ်ကားကြီးလာတဲ့ခါကျတော့ဒီဘုံခွဲပို့ဒါပေမဲ့လက်ရှိအချိန်မှာကျွန်တော်ရဲ့လက်လုပ်ပစ္စည်းတွေကသိတော့အဆင်မပြေတော့ဖြစ်တယ်ဗျအဆင်မပြေဖြစ်တယ်ဆိုတော့ဟိုလက်လုပ်ပစ္စည်းတွေကဟိုသူကစစ်တပ်ကစစ်ကောင်တွေဘက်ကနေပြီးတော့အတိုင်းတာတော့ပြင်အဲကြောင့်ဘတ်တီပါတော့များဂျပန်ကြီးတုံးလာတော့ကျွန်တော်ရဲ့လက်လုပ်ပစ္စည်းတွေကတော့ပြတလုံးမဲ့ခွဲတယ်တလုံးကမခွဲလိုက်ဘူးပေါ့နော်အဲ့လိုပြောရှိရတယ်ဒီအပိုင်းအတွင်းမြို့ပြပျောက်ကြားတွေအများပြားဖမ်းဆီးခံလိုက်ရပေမဲ့ပြောက်ကြားတိုက်ခိုက်မှုတွေဟာအားနည်းတော့မှမဟုတ်ပဲပို့တိုးလာဖို့ပဲရှိကြောင်းကိုသူတော်ကပြောပါတယ်။တော့လူကဒီကြောင်ကလူနဲ့ပတ်သက်ပြီးတော့ကြောင်လူတို့ကျွန်တော်သွေးမေးနေသေးဘူးနော်ကျွန်တော်တို့မြို့ပြပြောက်ကြားခွေမှာကျတော့ရဲကြီးကုညီမဲ့လူသိမရှိဘူးကျွန်တော်တို့လည်းမြို့ပြပြောက်ကြားခွေမှာစစ်စင်လို့ပို့ပေါ်သွားလို့ရန်ကက်ခဲ့ဖြစ်ပါတယ်။ပြီးတော့မြို့ပြပြောက်ကြားအတုံးရတဲ့ခါကျတော့အတုံးတိကအများဆုံးတော့ကျွန်တော်တို့ဒီဆေးပေါက်တွေမရတယ်ကျွန်တော်ပြောရှိနေကျွန်တော်ဒီကလေးတုံးကြောင်ကျွန်တော်မြို့မြို့လက်နဲ့တွေဝဲတဲ့ခါကျလို့ရှိနေတယ်။အစားနေရာကြီးတော့ကျွန်တော်ဆက်ဆက်ကဲဆွင့်ရတယ်ပို့ရတယ်ကျွန်တော်ပစ္စည်းတွေတော့မျိုးတော့ကျွန်တော်တို့လောက်ကပြတ်တော့ပို့ပြီးတော့သုံးဝေစီကျေးဆိုလို့ရှိရင်ပို့သုံးရခင်ဗျာမစ်ရှင်တစ်ခုဖြစ်ဖို့ဆိုလို့ရှိရင်ပို့ပြီးတော့အတန့်အညီရမ်းရခင်ဗျာဒါကြောင့်တောင်းတောင်းတော်ရီတောင်းနေမှဆိုလို့ရှိရင်ဒီမိုင်းထောင်တာကမစ်စကောင်းရလာမယ်လမ်းမှာဖွဲ့လန့်နေရပြီကျွန်တော်တို့ကြောက်အဲ့လိုမရဘူးကျွန်တော်ဖဲဖို့နေရာကြီးအဲ့ပစ္စည်းတရားတာကြီးနေရာယူရတယ်ကျွန်တော်တို့ကရန်ရစ်လာကြဒါပေမဲ့ကျွန်တော်ဒီဒါယူဘောကျွန်တော်တို့အကြောင်းပြချက်ဘယ်တော့မှပြီးမှာတော့မဟုတ်ဘူးကျွန်တော်တို့ဒီကပို့ပြီးတော့ကျွန်တော်တို့တတ်ဆိုင်တော့မှာစပယ်